ယူကရိန်းနိုင်ငံကမိခင်တယောက်ဟာတယောက်ထဲလမ်းကောင်းတူပြီးယူကရိန်းနိုင်ငံအချင်းထောင်မှာတတတကြွံ့ကြနေတဲ့တာဖြစ်သူကိုထောင်ကနေကထုတ်ဖို့ကြိုးစားခဲ့ရာကြောင်းထောင်ချမဲ့အရင်းနဲ့ရင်ဆိုင်နေရပါတယ်။အဆူပေါင်း50နှစ်အရွယ်ရှိပြီးဖြစ်တဲ့မိခင်ဟာယူကရိန်းနိုင်ငံအရှိတောင်ပေါ်မှာရှိတဲ့အချင်းထောင်နာမှာအိမ်တလုံးငှားခဲ့ပြီးသူမရဲ့ထောင်ဖောက်ဖို့အစီအစဉ်ကိုစတင်ခဲ့တာပါ။သူတို့အမျိုးသမီးဟာညအချိန်မှသာတန်တရွင်းနဲ့ပေါက်တူးကိုအသုံးပြုပြီးလမ်းကောင်းတူခဲ့ရာကြောင်းဘယ်သူမှမသိရှိခဲ့ပါဘူး။သူမဟာ ထောင်နီးမှာပဲနေထိုင်တဲ့အတွက်ကြောင့်လေဒိသားကံများကမရေမိခဲ့တာဖြစ်ပါတယ်။ညာခြင်ရောက်တာနဲ့တူမဟာတွန်တွူရမယ့်နေရာကိုအတန်ငင်တဲ့လျှက်စစ်စကူတာနဲ့တွားရောက်ကတွန်တွူခဲ့ပြီးညီကြီးများကိုတော့လက်တွန့်လက်အသေးအပြင်တည်ယူခဲ့ပါတယ်။တူမဟာဆယ်ဘီနဲ့ရှိတဲ့တွန်းကိုတွူခဲ့ပြီးတူမရဲ့တားရှိတဲ့အချုပ်ခန်းစီကိုညီအောက်ကနေ35ဗီကန်ဆက်လက်တူးဖို့ခဲ့ပါတယ်။ တုန်တူပြီးတဲ့အခါမှာတော့ဒူမဟာမျိုးကြီးများကိုထောင်နီးနားမှာရှိတဲ့ကာတင်းကျိုင်းမှာသွားရောက်စွန့်ပြစ်ခဲ့ပါတယ်။ဒူမဟာရေသရဘက်ပေါင်း၃ဘက်ခန့်စူးစမ်းတူးဖော်ခဲ့ပြီးနောက်မှာတော့တူးထားတဲ့မျိုးကြီးတွေဟာ၃ဌာန်ခန့်ရှိသွားတာကြောင့်ထောင်ဆောင်များကတတိထားမိခဲ့ကြပြီးဒူမကိုဖမ်းဆီးနိုင်ခဲ့တာပါ။ရေးမြဟာထိုအမျိုးသမီးငါးရဲနေထိုင်နေတဲ့အိမ်ကိုသွားရောက်စစ်ဆေးတဲ့အခါမှာတော့တူးဖော်ရေးပစ္စည်းများကိုလည်းတွေ့ရှိခဲ့ပါတဲ့။ ထောင်ဆောင်တဦးကသူမမှာမျိုးကြီးတွေတည်ဖို့အတွက်တစ်သားနဲ့ပြုလုပ်ထားတဲ့လက်တွန့်လဲသေးသားရှိတယ်လို့ပြောပြခဲ့ပါတယ်။ယူကရိန်းတရင်ထဏာမှတရင်တော်များဟာထိုမျိုးသမီးဓာတ်ပုံကိုပြပြီးဒေတာခံစတိုးဆိုင်များကိုမေးမြန်းခဲ့ပေမဲ့လေထိုမျိုးသမီးကိုမသိရှိကြဘူးလို့ဆိုကြပါတယ်။တရင်ထဏာများကထိုမျိုးသမီးနဲ့ထောင်ချနေတဲ့တားဖြစ်သူရဲ့နာမည်ကိုမဖော်ပြခဲ့ပါဘူး။အင်တာနက်အသုံးပြုသူများသူကထိုမျိုးသမီးဟာ ပြမှုကျွလွန်ခဲ့ပြီမဲ့သူမရဲ့ကြီးမားရတဲ့မိခင်မြတ်တာကိုချီးကျူးပြောဆိုနေကြပါတယ်။အင်တာနက်အသုံးပြုသူတယောက်ကဒီမျိုးသမီးဟာတည်စီခြားခြားစီစဉ်ခဲ့တာပဲတွန်းတူးတဲ့လုပ်ငန်းကိုလေလောက်ခဲ့မှုတဲ့ထင်းမီတာအနက်ရှိတဲ့တွန်းကိုတူးခဲ့တာဆိုတော့တော်တော်ပြန်ပန်းခဲ့မှာပဲလို့မှတ်ချက်ပြုခဲ့ပါတယ်။ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနိုင်စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါမယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။